Very simple job, Edward. Say peasy musura hare. Tenorue, ni you murine, pianle muri, lo la on, lonso, pide, pawinjing, not donso muri, bechabai. Oh, is it the chine, Genoa, pastress mamashi? Then a pawinjing, not Genoa, the cuckoo donso like me. I donso re haia, maguia, ma song your pin and a chick on chime, song yellow yabby me, pinlo, matin, did a gala chick on chime, eight chima, stressed, you know. When I double it. So, I don't know. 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 I Nizin Bawama, you in Jesse. Dinajanoa, Subazu, General Lemon Evan, Jungtegam, Jungtegano, General Bosnet Riame, General Raputiame, Aluquebo Rube, Manapia, Madari Malona, Quime, I the Kuguza, you in the wine. General Luame, Aguria, Legula, Mabuse, and Stress Tribute. I the Bawale. A Nizin Bawaye, you in Jesse Muria, Stress Tribute, Chibare, Lupiovare. And all, the Papi and Dwazin Lesro, to get a stress card, any kind of pressure. Hey, when I don't want to do a make a saga, don't want to know Tama boss, Chio, no boss net, no Priamia. Go yet, do tomorrow, boss machine, do Gino Pinny, don't quite nice Shioma. Auga Kalidi, a Kisari, Pawinji, a Kisari, she blamely, and I don't want any kind of pressure, ha, stress by it. Tabby made it, any stress go with Bello Mudo Piago Masu, Tonora. Nizin Bawama, a Jota Yoside, Pepi Agumasu, say Pizzi Mulu Tinorua, Tamayavari. When I only made my Jagua, the new Chavita Gunesu, we chat her. Dinner Chavita Chede, Gunaima, Levita Guello Jenny, do my stress trip. You know the Gomino? Okay, any kind of pressure. Adi Lube Tonoru, Jonah Diaga, to Manet Mulin Lucien. Cassette alone the sale, my chap be John Edwine, okay, we my vessel, do a Daniel Lumacha Ben and Napala Pietaviroma, and then some of you can eat, John Dwine, a ferry woman alone the sale, Chet, do, I say a jolly, my mammy,
ไอ้เฉยๆ မှာ तू stress ဆက်ဖြစ်ပါတယ်ဒါကြောင့် any kind of pressure ဟာ stress လို့ပြောကြပါတယ်အဲ့တော့အဲ့ stress ကလည်းဘယ်သူနဲ့ဆိုင်လဲဆိုရင်တော့အဲ့ဒီ stress တွေကိုကျွန်တော်တို့ကအကျိုးသက်ရောက်မှုကတော့ကျွန်တော်ကပြောပါတယ် depend on you ဆိုတာကာယကံရှင်ရဲ့တုံ့ပြန်မှုပေါ်မှာမူတည်တယ်လို့သီအိုရီကဆိုပါတယ်အဲ့တော့ခုနကလိုပေါ့နော်ကျွန်တော်အနေနဲ့ဆောင်းဘွေးကနေဝင်ရအောင်မဲ့အချိန်မှာ stress တွေဖြစ်တယ်စားလည်းသိမ့်မချက်ထားဘူး အကျိုးသက်ရောက်မှုကတော့ကျွန်တော်ကနာပြောပါတယ် depend on you ဆိုတာကာယကံရှင်ရဲ့တုံ့ပြန်မှုပေါ်မှာမူတည်တယ်လို့သီအိုရီကဆိုပါတယ်အဲ့တော့ခုနကလိုပေါ့နော်ကျွန်တော်အနေနဲ့ဆောင်းဘွေးကနေဝင်ရအောင်မယ့်အချိန်မှာ stress ဖြစ်တယ်စားလည်းသိမ့်မချက်ထားဘူးဒါပေမဲ့ကျွန်တော်အဲ့အပင်မမခံဘေးနာကောင်တော့ဒါဖြစ်နေပြီအငါကတော့ဘယ်လိုဖြစ်နေပြီအဲ့နေပေတိုင်းမှာရှိပါတယ်ကျောင်းဆရာဆိုလဲကျောင်းဆရာလျှောက်ဒီကျောင်းဆရာမဆိုလဲကျောင်းဆရာမလျှောက်ဆရာဝန်ဆိုလဲဆရာဝန်နေပေအင်ဂျင်နီယာဆိုလဲအင်ဂျင်နီယာနေပေမှာရှိပါတယ်ကျွန်တော်တိတ်လေးစားတယ် philosopher ပေါ့နော်philosophy ဘာသာရပ်ကအမောကဒေါက်တာနန္ဒသိန်းစံဆိုတာရှိပါတယ်ဒါပေမဲ့ဒေါက်တာဆိုသူကမခေါ်ကြပါဘူးနန္ဒသိန်းစံနန္ဒသိန်းစံပေါ့နော်သူရဲ့ဒီဟိုနန္ဒသိန်းစံဒီစာအုပ်ကလောင်နာမည်ပဲခေါ်ကြတယ်ဆရာဦးသိန်းစံဆရာဦးသိန်းစံဘဝတိတ်ပင်နဲ့ဘဝတစ္ဆာဆိုရေးတယ်အခက်ခဲများနဲ့သူလမ်းလျှောက်ထွက်ခြင်းလို့ပါစသဖြင့်ပေါ့နော်သူရဲ့ အဲ့တော့အဲ့မင်းဒါရင်မင်းကဒသနိကဗီဒာရဲ့ပမောက္ခလည်းဖြစ်တယ်အဲ့ sorry ကတိကလည်းဖြစ်တယ်စာအုပ်တွေရေးပြီးတော့မြေစာအုပ်တွေကလည်းနိုင်ငံကျော်တယ်ဟိုနောက်ဆုံးသူ့စာအုပ်ဆိုလို့ရှိရင်ထောင်ထဲမှာပါထောင်သားတွေကိုဖတ်တင်တယ်ဆိုပြီးတော့အဲ့ခေတ်ကတော့ဥနေဝင်ပေါ့နော်သမရာကြီးဥနေဝင်တို့ဘာလို့ကအဲ့လိုမျိုးတော့ recommend ပေးတဲ့အတွက်အချင်းဦးစီးကထောင်သားတွေဖတ်ဖို့ဆိုဘဝတွ
ตาก็เสร็จแล้วมาสามมันๆไม่ใช่ปုံมันออกมาบีบาริยะตะโหบ้ามาหลอกมันเนี่ยกูก็ลงหลอกถ่วยโอเคนี่พี่เอ้าสะโหบ้ามาหลอกมันอโปโมจี้มาเนี่ยตองสู่หมู่ริวจนเราตองสู่จ้ะไอ้มาสเตรสดิဖြစ်တယ်โอเคตาก็เสร็จแล้วมาสามมันๆไม่ใช่ปုံมันออกมาบีบาริยะตะโหบ้ามาหลอกมันเนี่ยกูก็ลงหลอกถ่วยโอเคนี่พี่เอ้าสะโหบ้ามาหลอกมันอโปโมจี้มาเนี่ยตองสู่หมู่ริวเนี่ยเล่นล่ะเนี่ยคําว่าจตนาตัดป่ะจนเราจนตาเนี่ยจนเ
easy. Tapi me somewhere on the twenty ni leh jauh, jangan mima tu tau. Tapi ni di luar sulit jauh ni. Tu ni leh lah. Ini ni jangan orang ni kem mana payah. Jangan bawa ambil.
တကယ်တမ်းည၈နာရီ၉နာရီလောက်လည်းကြောက်ကိုသူ့တောင်းနှလုံးလောက်လည်းဖြစ်ပါတယ်၁၇နာရီလောက်ကြောက်တော့အွန်လိုင်းနေကက်ပြီးသွားကြည့်လို့ရပြီပေါ့နော်ဒါတကယ်ချင်းညအွန်လိုင်းကက်ပြီးတော့ကျွန်တော်ကတကုံမာနေတာကြာသားအစိမ်ပေါ်မှာဆိုတော့မြို့တဲကိုသွားအကားမှတော့ကားမှသူ့တောင်းလေးနင်းအောင်မသေးကြရလားအောင်းတော်ပြီနော်အောင်းတော်ပြီဘာသူအရင်တော့ expectation တွေအများကြီးထားတာကျွန်တော်ကလုံးအောင်မထားတာဘူးမအောင်းနောက်တနေ့ဒေဒီတို့ကလည်းနှစ်ခါအောင်ဖြေတာဒေဒီကနှစ်ခါလုံးအောင်တယ်ဒေဒီတို့က B နဲ့ A နဲ့ခက်အဲ့ဒီကပထမနှစ်မှာ B နဲ့အောင်တယ်ဒုတိယနှစ်မှာ A နဲ့အောင်တယ်အဲ့ဒီက BA ဘွဲ့ရပြီသား16နဲ့18နဲ့အဲ့လိုကြီးကျွန်တော်တို့ပေါ့ပါစီကလေး A နဲ့အောင်တဲ့နှစ်မှာအကုန်လုံးပါတယ်ညမသာထွက်တယ်မိမိကတော့ငါးလုံးထွက်တယ်အဲ့သူကသူကြိုးစားငါလည်းမဆိုင်ဘူးအဲ့တော့ဟိုလဲရောက်လဲရောက်ပေါ့ကျွန်တော်မိမလေး तू မကြည့်ရသူတော်လေးအောင်အောင်တော်ပြီဟာသားတက်ကြည့်တော့အကုန်၄ခုပါတယ်လို့ပြောတယ်၄ခုပါတယ်မမေးဆိုလေတက္ကစီပေါ်မှာနေရတော့သုံးမကြောက်6လုံးထွက်ကမှာအဲ့ဒါငါပြောတာပဲနေဖေညမသာမထွက်တော့နေဖေသုံးမကြောက်လို့ကျွန်တော်ညမသာမထွက်ဝဲခေါ်တယ်ဆိုတော့ကျွန်တော်ကျင်းတဲ့က expectation ကဒီလိုမျိုးသွားပါဖတ်ဖတ်ဖတ်လေအဲ့ဒါလူရဲ့ feeling မှာအဲ့ဒါကျွန်တော်တို့အများကြီးမျှော်လင့်ရင်မှားရွေးနဲ့မျှော်လင့်ချက်တွေရှိသွားတတ်ပါတယ်ပြီးတဲ့အခါကျရင်ပုံမူကြီးမားတဲ့တောင်းဆိုမှုတွေဟာကာယကံရှင်အတွက်ကိုကိုနဲ့ကိုဝန်တန်းဆိုလေကိုအောက်ကသူပေါ့အဲ့ဒီသူအတွက်ကိုသားသမီးဆိုလေကိုသားသမီးပေါ့သူတို့အတွက်ကော stress တွေဖြစ်ပါတယ်ဝန်ထုတ်ဝန်ပူတွေဖြစ်စေပါတယ်အဲ့တော့ကျွန်တော်တခါတည်းမှာ expectation တွေသိမထားပါနဲ့ and expectation တွေလာတက်တယ်လို့ကျွန်တော်ကဘုဘဲဥပုံပြပြီးပြောခဲ့ပါတယ်ဒါလေးကိုသိပြီးဆိုကျွန်တော်ရဲ့ဒီညစကားပြောပိုင်းလေးမှာဆရာတို့ဆရာမတို့အနေနဲ့တခုခုရဖို့ကျွန်တော်ညွှန်လေးမှာ